င်မင်္ဂလာပါဟုတ်မင်္ဂလာပါရှင်ဒီနေ့ကဘာကြီးဖေးရမှာရဲ့ဖြစ်နေတဲ့တခြင်းကရင်နှင်းမိစေတခြင်းလေးပါရှင်ဟုတ်ရင်နှင်းမိခြင်းဘာဖြစ်လို့ဆိုးပြစ်တာလဲဒါဟိုဘယ်ကလေးကစိတ်ကူးအိမ်မက်ထားလဲတခြင်းတွေကဘယ်လောက်ရွတ်တွတ်တယ်လို့ပြောပြမယ်ရင်နှင်းမိတခြင်းလေးကိုကြိုက်တာတော့ကြာပြီကလေးဘဝလေးကကြိုက်ခဲ့တာပေါ့နော်ဒီတခြင်းလေးကိုကိုကရိုက်မယ်ဆိုမယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာအမျိုးသားကိုပြောကြည့်ရပါတော့အမျိုးရကြဒီတချင်းလေးကိုမိမဆိုကျင်နေဆင်ပြေပါမလား तू ကလည်းအင်းဆိုကြည့်လိုက်လေ तू နားထောင်ကြည့်ပေးမယ်လို့ तू ပြောတယ်အဲ့နဲ့အတန်သွင်းပြီး तू ပေးနားထောင်ကြည့်ရတော့ okay ရဲ့ဆိုလို့ရိုက်ဖြစ်သွားပါဟုတ်ဟဲ့လို့ကိုကငယ်တော့ကမင်းမိလုတ်ခဲ့မိမယ်အဲ့ကလေးကတချင်းဆိုနေကြတာမဟုတ်လားအဲ့တော့ကတရုတ်ဆောင်ပဲလုတ်ချင်တာလားအဆိုတော့မလုတ်ချင်ဘူးလားဘယ်လိုလေးပြောပြမလဲအဲ့တုန်းကတော့တရုတ်ဆောင်ဘက်လိုင်းရောက်သွားတာဆိုတော့လေအဲ့တရုတ်ဆောင်ပဲလုတ်ဖြစ်တာဒီဆိုတော့လုတ်ဖို့တိတ်ပြီးတော့ဟိုစိတ်ကူးမရခဲ့လို့ဖြစ်မဲ့ထင်တယ်ဟိုဆိုတာတော့တချင်းကတော့မြင်းနဲ့ဆိုပြပြီးတော့ကိုလန်းစားမပွင့်သေးတာလည်းဖြစ်မဲ့ထင်တယ်ပေါ့နော်တချင်းဆိုတော့ကိုဆွဲခေါ်မဲ့ဟိုအတိမိတ်ဆွေမရှိခဲ့ရလည်းဖြစ်ပါလားအဲ့တော့ဒါဆိုရင်ကိုတင်မျိုးကိုဘယ်လောက်ကျေးဇူးတင်တယ်လို့ပြောပြအာကျေးဇူးတင်တော့ဟိုကိုလောက်ဖို့လုံးဝစိတ်ကူးမရှိဘူးပေါ့နော်တချင်းနားထောင်ရရင်ကိုကကျင်းတတ်နေရလူဆိုတော့လေအာဥတင်မျိုးကလာပြီးတော့အာအကိုဘောလောက်ပေးကြည့်ပါညီမလေးကိုလောက်ခိုင်းကြည့်ပါတပုတ်လောက်နားထောင်ကြည့်ပါ तू အတူပြောပေးလို့လားဒီလမ်းစာပေါ်ကိုကရောက်လာခဲ့တာအားအင်းနေလည်းအများကြီးဖြစ်အများကြီးကျေးဇူးတင်တယ်ငယ်ငယ်တော့အာမင်းသမီးလို့တုံးကတော့ကျွန်တော်တိတော့တော့ဟုတ်အများဆုံးပြုတ်ဆောင်ပြတာကိုနေထက်လင်းနေတော့ဟုတ်တယ်ဘယ်ကုမ္ပဏီနဲ့ရိုက်ဖြစ်တာလဲကုမ္ပဏီကတော့အရင်တော့Golden Eagle တို့ DB5 တို့နဲ့ရိုက်ဖြစ်တယ်ဟုတ်DB5 တို့နဲ့ရိုက်ဖြစ်ကိုနေထက်လင်းနေကတော့ကိုလည်းတိတ်မမှတ်မိတော့ကြာပြီဆိုတော့လေကိုကျော်သောဟိန်းတို့ဂျင်းကိုဂျင်းတို့ဟိုကိုမင်းသစ္စာမင်းသူတော်တော်များရှိရဲဒါပေမဲ့အခုနောက်ပိုင်း YouTube ပေါ်တွေမှာကြာတော့ကိုနေထန်လေးနဲ့စကားတွေတက်တာပိုများတယ်ဟုတ်စောက်ဆူပြတာကလသစ္စာတရားပါပထမဆုံးစောက်ဆူပြဟုတ်လသစ္စာတရားပါရှင်ဟုတ်အဲ့တချင်းတွေအရင်တော့ဆိုရင်အမျိုးသားနဲ့စပြီးတော့ရီးစားဖြစ်တော့ဆိုရင်လေ तू ကအလသစ္စာတရားတချင်းလေးပို့ပြီးတော့ပဲကိုကိုဂျူးခဲ့တာဆိုတော့လေကိုအဲ့လသစ္စာတရားအရင်ကြိုက်တယ်အဲ့ကြောင့်ပြီးတော့ဦးစန်းရလာထုတ်အတန်လေအရင်တော့ကြာလေအဲ့တော့ဆိုပြတာတွေကဟိုပါလေတော်တော်ဆိုးနေပြီဟုတ်ကျွန်တော်အခုဟိုထွက်ထားပါတော့တော်တော်ဆိုးနေပြီရှိရဲ့ရှင်ဟုတ်တော်တော်ဆိုးနေပြီဆိုပေးတတ်အပြင်မှုအများဆုံးရတော့လို့ပြောမလားအဲ့ဒါနဲ့ပတ်သက်ဘာလို့ပြောပြမလဲတော်တော်ဆိုးနေပြီကတော့အခုအပေးကြတယ်ဟုတ်ကျွန်တော်ထင်တော့မထင်တော့ဘောတော့ဆိုတော့အတွဲဖက်ဆိုတော့မရှိပဲနဲ့ကိုတယောက်တည်းပြည့်တဲ့တချင်းဆိုတော့လေအပေးမဲ့လူရှိပါမလားလို့တော့စိတ်ကူးမိရဲ့ဒါပေမဲ့တော်တော်ဆိုးနေပြီအခုကြည်လိုက်တော့တော်တော်အပေးကြတယ်ရှဲလူလည်းအရင်များရဲ့ဆိုတော့ကျင့်တတ်ပါတယ်အဲ့သူတို့ရဲ့ share တွေ like တွေသူတို့ comment တွေကကိုတက်ဘလောက်အားရှိစေလဲဘလောက်ဟိုပီတိတွေရဲ့ဖြစ်ရလဲအများကြီးအားရှိရယ်ဘာဖြစ်ဆိုကိုကအိမ်အောင်လဲကြာသွားပြီကလေးမိလဲကလေးမိအသက်လဲကြီးနေပြီပေါ့နော်ဒီအချိန်မှာခုမှစပြီးတော့အစတစ်ကနေပြန်စားရတဲ့အချိန်မှာသူတို့ရဲ့ comment လေးတွေကိုကစိတ်တက်ကြနေတဲ့အချိန်ဝင်ဖန်တော်ပြီးငါဒီလောက်ကိုမလုပ်ချင်တော့ဘူးငါတချင်းမဆိုတော့ဘူးလို့ဖုံးပြလိုက်တဲ့အချိန်မှာလာသူတို့ရဲ့ comment လေးတချောင်းလောက်မြန်ကိုကဖတ်ခဲ့တယ်ဖတ်လိုက်ရင်တော့မှအားရပြန်တပြီဟာငါကြောက်အောင်လုပ်မယ်ဒါဟုတ်ငါရအောင်လုပ်မယ်အဲ့လိုမျိုးအခုဆိုရင်ဒါကျွန်တော်သုံးဖို့ရိုက်ပါမလားဟုတ်သုံးဖို့ပါရှင့်သုံးဖို့ကအလားသစ္စာတရားရဲ့ရင်နွေးမိရဲ့ဟိုမိုးစက်တင်လေးရဲ့ဟုတ်ဘာသူနဲ့တေးဆောင်သွားမယ်ပေတရာတိုင်းနဲ့ရိုက်ဖြစ်ပါလေဒီအခုဒီနေ့ရိုက်တဲ့ရင်နွေးမိဆိုတဲ့ချင်းလေးကိုကြတော့မောင်လေးဟိန်းစော်ထန်နဲ့ညီမလေးရွှန်းလက်မြတ်မိုးပေါ့နော်ရွှန်းလက်မြတ်မိုးတေးဆောင်ပါပါအလားသစ္စာတရားကိုကြတော့ရှင်မွေလာမောင်လေးရှင်မွေလာနဲ့ညီမလေးနေကြည်ဝင်းလက်ပေါ့နော်တို့တရားဆောင်ပါပါနေဝင်လက်နဲ့တရားဆောင်ပါပါဘိုးဆက်တင်လေးကိုကြတော့အလင်းသိရဲ့ညီမလေးမျက်နှာဆန်ရဲ့တရားဆောင်ပါပါရှင့်ဟုတ်တချင်းတွေကငငယ်ကိုငငယ်တွေကကြိုက်တယ်ကွာလေနေမကောင်းဖြစ်နေတဲ့အချိန်မှာတချင်းတန်သားရေနေကောင်းချင်သွားတဲ့လူဆိုတော့လေတချင်းရှိနေကိုပြောတယ်အပိရဲ့ပရိသတ်ကြီးရှိနေပြီတချင်းကောင်းလေးတွေနဲ့ပေါ့နော်တချင်းကောင်းလေးတွေနဲ့အတူဆက်ဆောင်နေပါပါဟုတ်တော့အမတော်ဆောမွန်လာရောဘယ်တော့ရိုက်ပြမှာလဲအမတော်ဆောမွန်လာကဒီပေါ့မကြခင်ပေါ့နော်အခုရက်ကတော့ဒီကြလေးမတတ်မှန်လို့ပေါ့နော်ဒီခုနှစ်လပိုင်းလာဆမ်းမိုင်းနေတော့ရိုက်ဖြစ်မှာပါရှင့်ဟုတ်ဘာဖြစ်လို့ရိုက်ဖြစ်တာလဲမဘလို့မမလို့ဘာဖြစ်လို့ဆိုဖြစ်တာလဲကိုနဲ့ဘယ်လိုပတ်ဆန်းဆက်ကိုနဲ့ဘယ်လိုလေးစိတ်တူကိုတို့ကိုဘယ်လိုယုံကြည်အားကိုးရတာလဲအမတော်တချင်းကတော့အစတည်းကအမတော်တချင်းကိုစုံချင်ခဲ့တယ်ဒါပေမဲ့အဆင်ပြေပါမလားငါစုံနိုင်မှာမလားအမတော်ကအရန်ဟိုဘယ်လိုပြောမလဲကြီးမြတ်တဲ့ဖခင်မကြီးဆိုတော့လေကိုအရန်တာဝန်ကြီးတယ်ငါစုံအဆင်ပြေပါမလားဆိုတော့ဆိုရင်စိတ်တော့ရှိတယ်ဒါပေမဲ့ဒီတချင်းလေးကိုမူရင်းဆိုရှယ်မှတ်နှစ်နှစ်အောင်ပေါ့နော်သူဆိုတာကြားလိုက်တဲ့အချိန်မှာအရန်ကြိုက်သွားတယ်အများနဲ့လဲနားထောင်လဲအရန်ကြိုက်တယ်ငါဒီချင်းစုံကြည့်လိုက်မယ်လေဆိုပြီးစုံကြည့်လိုက်တော့အတန်သွင်းကြည့်လိုက်တော့အဆင်ပြေတယ်အဆင်ပြေလာတဲ့အချိန်မှာဒါအမတော်ယူလဲကိုကตั๋วပြီးတော့ပြောတယ်ပေါ့เนาะအမတော်တချင်းကိုရိုက်ချင်ပါတယ်အမတော်ကိုตั๋วတချင်းရိုက်ချင်ပါတယ်အမတော်ခွင့်ပြုပေးပါဘာညာဆိုအဲ့လိုခွင့်တောင်းပြီးတော့ဒီတချင်းကိုရိုက်မယ်ဆိုပြီးရိုက်ဖြစ်တာပါဟုတ်ဘယ်လိုလေးခန်းခန်းနားနားနဲ့ဘယ်လိုလေးကြက်ကြက်နားနားရိုက်ပါအမတော်တချင်းကတော့အဲ့ဒီ
ဟောပေါ့နော်မင်းသားကိုမင်းဦးနဲ့မြန်မာလေးနန်းစနာလာထွန်းကိုနေတော်တို့နဲ့အာရိုက်ကူးမှာပါဆင်ပါမယ်မြင်းအကောင်20လောက်ပါမယ်ရှင့်ဟုတ်လားဟုတ်ဘာလို့အဲ့လိုလေးလုတ်ဖြစ်တာလဲအဲ့လိုလုတ်ဖို့စဉ်းစားရတာကိုအမတော်ကြီးပြင်မဲ့ပေးလို့လားဒါမှမဟုတ်ကိုကပဲဖြစ်လို့ကြကြနနာကောင်းကောင်းမွန်မွန်လေးရိုက်ပြီးတော့ဟောပူဇော်ခြင်းတော့လားအော်ဘောဘလို့ပြအိမ်မပေးတာပါညာရောမရှိဘူးအမတော်တခါမှအိမ်မပေးဘူးဒါပေမဲ့ကိုကလုတ်ပေးချင်တာကိုကဟောတာအမတော်ကိုဒါသူ့တခြင်းကိုခန်းခန်းနာကြီးကိုတင်ပြပေးချင်တာပေါ့တော့တင်ဆက်ပေးချင်တာပေါ့တော့အဲ့လိုရိုက်ပေးချင်တာကိုစေတနာပေါ့ကိုဒါအမတော်ကိုကုသပြုတာပေါ့နော်ဟုတ်ဟုတ်ပါပြီအဲ့တော့ဒါသစ္စာတရားဆိုတာလူရရှင်တွေတကယ်လိုက်တဲ့ခြင်းပေါ့ဒါလေးနည်းနည်းလေးဆုတ်ကပါလားတန်လေးကောင်းလို့ဟုတ်ဆုတ်ပြမယ်နော်မျက်စိမိထားတဲ့ညာသူ့အရေးထင်နေတာနှလုံးနာကနာစင်ညာစကားတွေပြောနေလိုက်တာသူဘေကူတော့ကူအနာရှိနေသည်မှဘာကြောင့်များတိလားချီယာကျေးဇူးပါအပိတပိတတည်းကိုအပိမပြည့်တယ်ဘာလို့ပြောနေလဲအာပရိသတ်ကြီးရှစ်ဆက်ပြီးတော့အပိပါအောင်ခွန်အားတွေပေးပါအောင်ရှင်မိကိုကလည်းပရိသတ်ကြီးပေးတဲ့ခွန်အားနဲ့ရှစ်ဆက်ပြီးတော့ဒီလမ်းပေါ်မှာဆက်ဆောင်နေအောင်ပါပါရှစ်အများကြီးချစ်ပါတယ်ကျေးဇူးတင်ပါတယ်